မင်းလေးလို့ပြောလို့ရတယ်။ Rice Triangle, Rice Ball နဲ့ Rice Burger တွေကတော့စားသုံးသူတွေမယိုးရအောင်အမြဲဆန့်သစ်တဲ့စားအသောက်တွေနဲ့ဝန်ဆောင်မှုပေးနေတဲ့ဆူလီနာက Snow Factory ဆိုတဲ့ဆိုင်လေးကအသစ်ချက်တိုးလိုက်တဲ့အစားအစာတွေပါ။အစ်စ်ထထိုးလိုက်တဲ့အစားအစာ၃မျိုးမှာ rice triangle ဆိုတာဖမင်းနှမ်းမင်းနဲ့ဟင်းတွေနဲ့ထားတာကိုတရီဂန်ပုံစံလုပ်ထားပြီးရင်းညိနဲ့ပတ်သက်တာဖြစ်ပြီး rice ball ကတော့ဖမင်းနှမ်းမင်းနဲ့ဟင်းတွေကိုပဲလုံထားတာပါလို့ snow factory ကကိုအောင်ကိုကရှင်းပြပါတယ် rice burger ကတော့တရီဂန်ပုံစံဖမင်းနဲ့နှမ်းမင်းနှစ်ခုကိုกินပြီးဟင်းကိုဖမင်းကနှစ်ခုကြားထဲကညှက်ထားတာလို့ဆိုပါတယ် rice triangle တစ်ခုကိုပဲရင်းညိနဲ့ပတ်ထားရတာဖြစ်ပြီးကျန်တစ်ခုကတော့စီစဉ်ဆက်ကူနဲ့ပတ်ထားတာလို့ပြောပါတယ်ကျွန်တော်ဒီသုံးခုကြတော့ triangle ရှိတယ်တဲ့ one rice ball ပေါ့နော်ပြီးတော့ rice burger ဆိုရှိတယ်အဲ့မှာကျွန်တော် triangle ဆိုရင်ဟိုဘုန်းနေဖြစ်တယ်ထမင်းလိပ်လေးတွေကိုဘုန်းနေနဲ့ရင်းနှီးနဲ့ပတ်တာရှိတယ်ဟိုကအစာတုပ်ပြီးတော့လုံးထားတာရှိတယ်ပြီးတော့ burger ဆိုရင်ကျွန်တော်တို့ rice burger ဆိုရင်ကျွန်တော်တို့အထဲမှာပေါ့နော်ဟိုထမင်းလေးကိုနည်းနည်းကင်လိုက်တယ်နှစ်ချက်လုံးကင်ပြီးတော့အထဲမှာဟိုလေယာလေးနဲ့ထမင်းကင်တကင်ပါမယ်ပြီးရင်အဲအနေမှာဟင်းပေါ့ဟင်းပါမယ်ပြီးတော့မှနောက်ထမင်းကင်းတယ်အပေါ်ထပ်တင်ထားပြီးတော့မှအဲ့ဒါကိုညှက်ပြီးတော့စားတာပေါ့နော်ထိုင်ကတခုပဲရင်ညှိနေကျန်တာတော့ရင်ညှိနေမှာမဟုတ်ဘူးဒီတိုင်းမစားတာဖြည်းပြီးတော့ဒီပြင်နှစ်ခုကြတော့စက်ကုနဲ့ပေါ့နော်ဟိုစီစဉ်စက်ကုပေးပါနဲ့ပြန်ရက်လိုက်ရအောင် rice triangle rice ball နဲ့ rice burger ကိုအရသာ၉မျိုးဖြစ်တဲ့တူနာကင်ချီဖြက်ကင်ချီပစွန်ကြောက်ဖြက်သားဟင်းဖြက်အဆက်ဖြက်မရိုနီBB anchovy ချက်ငရုတ်တို့ ਨੇ စိတ်နှစ်တရာအရသာ ਨੇ မှားယူစားသုံးနိုင်ပါတယ်။ဆိုင်အပြင်ဘက် Lambie platform ပေါ်မှာလဲ Dutch လူမျိုးသင်္ဘောကပတိန်တွေတည်ထင်ခဲ့တဲ့ Ice Touch Coffee ဆက်ကနေလဲ Coffee တွေရောင်းချပေးနေတယ်လို့ပြောပါတယ်။ Ice Touch Coffee ကတော့ရေခဲရေကနေ Coffee အစီထုတ်ထားတာဖြစ်ပြီးဒီ Coffee က3လခန်းသာမို့နှစ်ရှည်လများသင်္ဘောခီးထွက်ရတဲ့ Dutch လူမျိုးတွေအသုံးပြုကြတယ်လို့ပြောပါတယ်။ကော်ဖီရတာပြင်းမိမဲ့ခေါင်းကိုက်တာတို့မူးဝေတာတို့မဖြစ်ဘူးလို့ဆိုပါရယ် Dutch coffee ကြတော့ဒီသင်္ဘောအဲ့ coffee ကစဉ်းစားလာ Dutch လူမျိုးတွေရဲ့ဒီပေါ့နော်သင်္ဘော cup rank ကအစာစဉ်းစားလာတော့သိရပါတယ်အဲ့ coffee ကတော့သင်္ဘောပေါ်မှာဆိုရင်သူကခီးရှိထွက်ကြတာလေခီးရှိထွက်တာဒီမြန် coffee တွေမတော့ဘူးအဲ့ ground coffee ပေါ့သုံးမြင်သူရေခင်းနဲ့တစ်ချက်ချင်းချပြီးတော့မှအဲ့အရေးပြန်ခံရသူရေနဲ့ရောတော့တာလို့ပါလို့သုံးကအနည်းဆုံးခံပါတယ်ပြီးတော့သူကမူးဝေခြင်းလည်းမရှိဘူးကောင်းကင်ရှင်းလာမရှိဘူးစားသုံးသူတွေအတွက်အမြဲပျော်ရွှင်ပွဲရအစီအစဉ်တွေပေးနေတဲ့ Snow Factory မှာဒီကကုံရင်လဲဆိုင်ကအစားအသောက်တွေအလှဆင်ထားတဲ့နင်းတွေနဲ့ဓာတ်ပုံတွေရိုက်ပြီး Facebook ပေါ်မှာပြိုင်ပွဲလေးလုပ်သွားအောင်မယ်လို့ဆိုပါရစေ